ဒီအောင်ရီဆုံးမွေးကိုအားနေချိနေစေတဲ့တာဝန်မကြီးတဲ့လူပုဂ္ဂိုလ်အဖွဲ့အစည်းတွေကိုမျက်ကွယ်ပြုမနေပဲစစ်စစ်ဖော်ထုတ်အရေးယူဆောင်ရွက်ဖို့လိုအပ်တယ်လို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကဆွေးနွေးပြောကြားခဲ့ပါတယ်။တိုက်ကြီးမြို့နယ်မဲဆန္ဒနယ်အမှတ် 1 လွှတ်တော်ကိုယ်စားလှယ်ကဆွေးနွေးခဲ့ကြရမှာတရားဥပဒေစိုးမွေးကိုအားနေချိနေစေပြီးတာဝန်မကြီးတဲ့အကျင့်ပြတ်ခြားစားသောတာဝန်ရှိသူတွေကိုမျက်ကွယ်ပြုမနေပဲထိရောက်သောအရေးယူဆောင်ရွက်မှုတွေပြုလုပ်ပေးဖို့လိုအပ်ကြောင်းထည့်သွင်းဆွေးနွေးခဲ့တာဖြစ်ပါတယ်။ ပြစ်မှုကျူးလွန်သူတွေကိုထိတိယောက်ရောက်အရေးယူဆောင်ရွက်ဖို့လိုအပ်တယ်လို့မင်္ဂလာတောင်ညွတ်မြို့နယ်မဲဆန္ဒနယ်အမှတ်နဲ့လွှတ်တော်ကိုယ်စားလှယ်ဦးရန်အောင်ကအခုလိုဆွေးနွေးခဲ့ပါတယ်။မတော်မတရားမှုတွေများလာတာကမတော်မတရားမှုတွေလုပ်တဲ့လူများလာလို့ပေါ့။အဲ့ဒီမတော်မတရားမှုဒီကိုလက်ပတ်ကြည့်နေတဲ့လူတွေများလာလို့ဆိုတော့မှတ်သားနိုင်ဘူးပါလေ။ဒါကြောင့်သက်ဆိုင်ရာတာဝန်ရှိသူတွေအနေ
ဒီကစီရလူပွဲစီကိုဝမ်းမြောက်တိဆောက်ကြဖို့တဲ့ကျွန်တော်အကြံပြုပြောကြားလိုပါတယ်။ဥပဒေကျူးလွန်ဖော်ပြသူဥပဒေနဲ့ယတိကျရောက်ရေးယူဆောင်ရွက်တဲ့လူတို့အရေးယူရမယ့်အဖွဲ့အစည်းကလည်းအရေးယူမှာပြတ်ကွက်ပါကထုတ်ပြတ်ကွက်တဲ့ဝန်ထမ်းအဖွဲ့အစည်းကိုလည်းပြန်လည်ပြီးအရေးယူမှာပြောလာပါတယ်။ဒါမှသာပြည်သူလူထုရဲ့ယုံကြည်မှုကကိုယ်စားမှုအတွင်းရှိမှာဖြစ်ပါတယ်။ဥပဒေချိုးဖောက
ရန်ကုန်တိုင်းဒေသကြီးအတွင်းရှိဥပဒေချိုးဖောက်ပြီးတရားမဝင်လုပ်ကိုင်နေသောလုပ်ငန်းများကိုရခိုင်ကထက်ပုံမှုထိရောက်ရေးယူဆောင်ရွက်မှုများပြုလုပ်ပေးနိုင်ပါရန်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့သို့တိုက်တွန်းကြောင်းအဆိုကိုတိုက်ကြီးမြို့နယ်မဲဆန္ဒနှင့်အမှတ်၈လွှတ်တော်ကိုယ်စားလှယ်ဦးတင်ရှင်ကမေလ၂၈ရက်နေ့ကပြုလုပ်တဲ့တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာအဆိုတင်သွင်း